ေးကိုဖျားသခင်တောင်းဆိုနေတယ်ပညာအရေးချင်းတွေမရှိလဲကိစ္စမရှိဘူးတင်းနှလုံးသားကဆန္ဒတစ်ခုကိုသူလေးနေတတ်တယ်အိုးယုံကြည်ခြင်းနဲ့အယဲဆုံးပေးလိုက်ပါလားမုံငါလုံးနဲ့ငါနှကောင်းအကြောင်းကိုသိတယ်မဟုတ်လားပိုင်ရှင်လူငယ်လေးဟာစေနာစိတ်နဲ့ပေးလူတွေသခင်ခရစ်တော်ရဲ့လက်ထဲရောက်ခြင်းချီးမွမ်းလိုက်တဲ့ခါ မြုံနိုင်စရာပဲလူအောင်ကြီးကိုချွေမွေနိုင်တယ်ဒီအသက်တာကိုဖယားသခင်အသုံးပြုခြင်းတယ်သူရဲ့နိုင်ငံတော်အတွက်ွယ်ယုံကြည်ခြင်းတစ်ခုသာအရေးချင်းတွေလဲမလို့ဘူးခွဲနာခံခြင်းတစ်ခုသာခရစ်တော်နောက်လိုက်မယ်ဆိုရင်လူကုန်များမဲ့တငါပဲဖြစ်စေမယ်ဆိုတဲ့ဂရီးစကားကိုပေးချာတာပဲမုံငါလုံးနဲ့ငါနှကောင်အကြောင်းကိုသိတယ်မဟုတ်လားပိုင်ရှင်လူငယ်လေးဟာစေနာစိတ်နဲ့ပေးလူတွေသခင်ခရစ်တော်ရဲ့လက်ထဲရောက်ခြင်းချီးမွမ်းလိုက်တဲ့အခါအိုးမယုံနိုင်စရာပဲလူအောင်ကြီးကိုချွေမွေနိုင်တယ်ဒီအသက်တာကိုဖယားသခင်အသုံးပြုခြင်းတယ်သူရဲ့နိုင်ငံတော်အတွက်ွယ်ဘာမှမလိုဘူးသင်စီကယုံကြည်ခြင်းတစ်ခုသာအရေးချင်းတွေလဲမလိုဘူးကွယ်နာခံခြင်းတစ်ခုသာသခင်ခရစ်တော်နောက်လိုက်မယ်ဆိုရင်လူကုန်များမဲ့တငါပဲဖြစ်စေမယ်ဆိုတဲ့ဂရီးစကားကိုပေးချာတာပဲဒီအသက်တာကိုဖယားသခင်သုံးပြုခြင်းတည်းသူရဲ့နိုင်ငံတော်တွက်ခွေဘာမှမလိုဘူးသိစီကယုံကြည်ခြင်းတစ်ခုသာအရေးချင်းတွေလဲမလိုဘူးကွယ်နာခံခြင်းတစ်ခုသာသခင်ခရစ်တော်နောက်လိုက်မယ်ဆိုရင်လူကုန်များမဲ့တငါမဲ့ဖြစ်စေမယ်ဆိုတဲ့ဂရီးစကားကိုပေး